လောကဘာကိုရောက်သလားမရောက်သလားအငင်းပွားနေကြတော့မှာပဲ Mars ဂျိုကိုရောက်ခဲ့မရောက်ခဲ့ဆိုပြီးတော့အငင်းပွားမှုတွေကထက်ရှိလာပါပြီကျွန်တော်လည်းစိတ်ဝင်စားတာနဲ့အားလုံးကိုပြန်လည်မျှဝေပေးလိုက်ပါတယ်ဒီဗီဒီယိုမှာတော့ Mars ဂျိုကရိုက်ခဲ့တဲ့ပုံတွေကကမ္ဘာမြေပေါ်မှာရှိတဲ့ဘေးနေရာတွေနဲ့ဆင်တူနေတယ်ဆိုပြီးတော့တက်တွေနဲ့တွဲပြီးတော့ပြလာတာပါသူထောက်ပြလာတဲ့အကြောင်းကတော့ Mars ဂျိုကပုံကြီးကကနေဒါနိုင်ငံက Devon ကျွန်းကပုံကြီးနဲ့တောင်တူတယ်ဆိုပြီးတော့ထောက်ပြထားပါတယ်ဒီအောက်ကပုံကြီးကလည်းကနေဒါနိုင်ငံက Devon ကျွန်းကပုံကြီးနဲ့ပဲတော်တော်တူတယ်ဆိုပြီးတော့ထောက်ပြထားပါတယ်နောက်တစ်ယောက်ကတော့ Google Ads ကနေသူရှာခဲ့တဲ့ video file ကြီးကိုထုတ်ပြလာပါတယ်။ Devon ကျွန်းမှာ NASA တစိမ့်ပါတဲ့ကားတွေစက်အဖွဲ့တွေရိုက်ကူးအဖွဲ့တွေကဘာလို့ရောက်နေလဲဆိုတဲ့အကြောင်းပါ။ Devon ကျွန်းဆိုတာကနေဒါနိုင်ငံမှာလူသူအရောက်ပေါက်နေပြီးတော့လူနေမှုမရှိသလောက်ဖြစ်နေတဲ့နေရာလို့ပဲသူကရှင်းပြထားပါတယ်။ NASA ကရှင်းပြထားတဲ့ Mars ဂျိုရဲ့အကြောင်းနဲ့ Devon ကျွန်းရဲ့အကြောင်းအရာတွေကတော်တော်လေးကိုစင်တူတယ်လို့ပြောပါတယ်။ရာသီဥတုနဲ့မြေပြင်အနေအထားတွေအားစတော်တော်လေးကိုစင်တူတယ်လို့သူကရှင်းပြထားတာပါ။ Which reminds me of Mars. NASA က Mars ဂျိုမှာရိုက်လာတဲ့ပုံနဲ့ Devon ကျွန်းရဲ့ပုံကြီးကတော်တော်တူတယ်ဆိုပြီးတော့ဒီလိုပြထားပါတယ် Here's Devon Island, here's Mars. Mars ဂျိုကရိုက်လာတဲ့ပုံတွေကကာလာပဲချိန်ထားတယ်လို့ပဲခံစားရတယ်ဆိုပြီးတော့ထောက်ပြထားပါတယ်ဒီတယောက်ကတော့2021 April 18ရက်နေ့မှာ Mars ဂျိုကိုပထမဆုံးရောက်ပြီးတော့ရိုက်ထားတဲ့ပုံနဲ့သူရှာထားတဲ့ပုံကြီးနဲ့ရှင်တွဲပြထားတာဖြစ်ပါတယ်မင်းတို့ရဲ့ Mars ဂျိုက Algeria နိုင်ငံမှာရှိရလားဒီလောက်ကြီးတူနေရကြီးကတော့မဟုတ်သေးပါဘူးဆိုပြီးတော့ထောက်ပြထားပါတယ်Can you please tell me why Mars looks exactly like Algeria? ဒီလိုပေါက်တဲ့ကကြည့်ရတဲ့သူတွေတော့တော်တော်လေးကိုလေးစားရမှာဖြစ်ပါတယ်။ Mars ဂျိုကရိုက်ခဲ့တဲ့ပုံထဲမှာရှင်းကြွက်ကြီးပါနေတာပါ။ ကိုလံဘီယာကတောင်တန်းတစ်ခုကလည်း Mars ဂျိုပုံဖြစ်သွားပါတယ်။နောက်ထပ်ကတော့ Egypt ကသဲကန်နာယာကြီးကလည်း Mars ဂျိုကိုရောက်သွားပါတယ်။သူကတော့ Mars ဂျိုကရိုက်ခဲ့တဲ့ပုံတွေအကုန်လုံးကတော်တော်လေးကိုတန်တရားဖြစ်ဖို့ကောင်းပါတယ်လို့ပြောထားပါတယ်။ဘာဖြစ်လို့လဲဆိုတော့အကုန်လုံးကလိမ်မော်ရောင်တန်းနေတာပါ။ NASA ကပြန်ရှင်းထားတာကတော့ Mars ဂျိုမှာပုံမုံနဲ့ကာဗွန်ဒိုင်အောက်ဆိုက်တွေများနေလို့ဒီလိုအယောင်တွေထွက်နေတာဆိုပြီးတော့ပြောပါတယ်။သူကပြန်ပြီးထောက်ပြတာကတော့လေထုထဲမှာကာဗွန်ဒိုင်အောက်ဆိုက်တွေများနေလို့ရှိရင်အပြာရောင်တန်းနေရမှာပါ။ဒါပေမဲ့လုံးဝအပြာကြီးတော့မဟုတ်ပါဘူး။မီးခိုးရောင်အပြာရောင်ဖြစ်နေရမှာပါ။ဒါပေမဲ့ NASA က Mars ဂျိုကရိုက်လာတဲ့ပုံကြီးကတော့ကောင်းကင်ပြင်ကြီးကအနီနဲ့အစိမ်းရောင်ယိုတန်းနေတာကတော့ထူးဆန်းနေဆိုပြီးတော့ပြောထားပါတယ်။ Mars ဂျိုကရိုက်လာတဲ့ပုံတွေအားလုံးကိုကြည့်ရတာသူတို့က orange filter ကြီးတစ်ခုတည်းသုံးပြီးရိုက်ထားသလားထင်မဲ့ရတယ်ဆိုပြီးတော့ဝေဖန်ထားပါတယ်။ through an orange filter. 1990လောက်တုန်းကတော့ဒီအကြောင်းကိုဘယ်သူမှပြောမှာမဟုတ်ပါဘူး။ဒါပေမဲ့ဒီနေ့ခေတ်မှာတော့ဓာတ်ပုံ Photoshop ပညာနဲ့အယောင်တွေကိုခွဲခြားနိုင်တဲ့ပညာရက်တွေကိုလူတွေကသိလာပြီးဖြစ်ပါတယ်။ဒါကတော့ NASA ကပုံတွေကိုသူတက်တဲ့ပညာနဲ့ကာလာပြန်ချိန်ပြထားတာဖြစ်ပါတယ်။ Whoa! ဒီလိုဝေဖန်ချက်တွေထွက်ပေါ်လာပြီးနောက်ပိုင်းမှာတော့ NASA ကရိုက်လာတဲ့ပုံတွေကလိမ်မော်ရောင်ကြီးမတန်းနေတော့ပါဘူး။ကောင်းကင်ပြင်မှာလည်းမီးခိုးပြရောင်တွေတန်းလာပြီးတော့တခြားနေရာမှာလည်းကာလာလေးပါလာပါတယ်။ဒါဆိုရင် Mars ဂျိုရဲ့ကောင်းကင်ပြင်ကမီးခိုးပြရောင်တန်းနေတာကို NASA လူတွေကကမ္ဘာဝလူတွေကိုမသိစေချင်ခဲ့တာများလား။ဘာသာပြန်နေရင်းနဲ့ကျွန်တော်လည်းတွေးစရာများပြီးတော့တော်တော်လေးကိုခေါင်းရှုပ်သွားပါပြီ။သူတို့ထောက်ပြနေတဲ့တခြားချက်လက်တွေကိုလည်းကျွန်တော်ထပ်ပြီးတော့မပြောလို့တော့ပါဘူး။ဒီအဖွဲ့ကတော့ Elon Musk ရဲ့အစီအစဉ်ထဲမှာ Mars ဂျိုကိုတွားလေရှင်နေဆိုရင်ဒီနေရာကိုလာခဲ့ပါတပ်ပုံလာရိုက်ပါဗီဒီယိုလာရိုက်ပါဆိုပြီးတော့သူတို့ကတော့ခနဲ့ထားတာဖြစ်ပါတယ်။သူတို့လည်း Mars ဂျိုကိုရောက်နေပါပြီတော်တော်လေးလာတယ်မလားဆိုပြီးတော့ခနဲ့ထားတဲ့ပုံလေးဖြစ်ပါတယ်။ We're here. We're here. Am I right? Mars ဂျိုနဲ့လကဘာကိုလူတွေရောက်ခဲ့သလားမရောက်ခဲ့ဘူးလားဆိုတဲ့မေးခွန်းကတော်တော်လေးကိုစဉ်းစားကြက်ပါတယ်။စုံတစ်ယောက်ကမင်းဂျပန်ကိုမရောက်ဘူးမို့လားငါရောက်ဘူးတယ်အဲ့အတွက်ငါပြောသမျှယုံဆိုတဲ့အခြေအနေမျိုးကိုဇက်ရောက်နေတာမျိုးပါ။အဲ့ဒီလူတကယ်ရောက်ခဲ့မရောက်ခဲ့ဆိုတာကိုဘယ်သူမှမေးလို့မရတာကလည်းပြဿနာတစ်ခုပါ။